မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာအရေးကြောင့်အာဆီယံအကြောင်းထနေပြီလားဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့ဒီကမ်ဘောဒီးယားနိုင်ငံဆီယန်ရစ်မြို့မှာဒီလ18ရက်19ရက်နေ့မှာပြုလုပ်ဖို့ပြင်ထားတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုရက်ကန့်သက်မရှိရွှေ့ဆိုင်းလိုက်ပါတယ်ဒီမတိုင်ခင်မှာဒီအာဏာသိမ်းစစ်ကောင်စီကခန့်အပ်ထားတဲ့ဒီဥဝနမောင်လင်ကိုပေါ့လေဒီအာဆီယံနိုင်ငံသားရေးအစည်းအဝေးမှာဖိတ်တယ်ဆိုပြီးတော့သတင်းတွေထွက်ခဲ့တယ်အဲ့ဒီနောက်မှာဒီအစည်းအဝေးကရွှေ့ဆိုင်းခဲ့လိုက်တယ်ပေါ့ဆိုတော့ဒီအစည်းအဝေးကဘာကြောင့်ရွှေ့ဆိုင်းလိုက်တာလဲဒီဟာအချက်နဲ့သက်ဆိုင်နေသလားဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးသုံးသပ်ပေးပါအောင်ကွန်လို့အခုအာဆီယံနိုင်ငံသားဝန်ကြီးတွေတွေ့ဆုံမဲ့အစည်းအဝေးပေါ့လေဒီအစည်းအဝေးကထူးခြားချက်ကတော့ဗာလဲဆိုတော့ဒီအစည်းအဝေးကဗာလဲဆိုတော့အခုအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူထားတဲ့ကမ်ဘောဒီးယားနိုင်ငံကပထမဆုံးကျင်းပမဲ့အာဆီယံအစည်းအဝေးပေါ့နော်အာဆီယံနိုင်ငံသားဝန်ကြီးတွေရဲ့အစည်းအဝေးဖြစ်ပါတယ်အဲ့ဒီအစည်းအဝေးမတိုင်ခင်မှာကမ္ဘောဒီးယားဝန်ကြီးဟွန်ဆန်ကမြန်မာပြည်ကို2ရက်ကြာသွားခဲ့ပါတယ်တရားဝင်သွားခဲ့တယ်ပြီးတော့မြန်မာအာဆီယံနဲ့ကိုပြန်ပြီးဖိတ်ခေါ်ရမယ်ဆိုတော့သူရဲ့ရည်ရွယ်ချက်နဲ့ပေါ့နော်သွားခဲ့တယ်ဒါပေမဲ့အဲ့လိုလုပ်ခဲ့ခြင်းစစ်ကောင်စီကိုပြန်ပြီးတော့တရားဝင်အသိမှတ်ပြုတဲ့ပုံစံမျိုးဖြစ်သွားမယ်ဆိုတော့စိုးရိမ်မကင်းမှုတွေအာဆီယံနဲ့မှလည်းရှိခဲ့သလိုသူ့ရဲ့ခီးစဉ်ထဲမှာလည်းပြည်တွင်းမှာရှိတဲ့မြန်မာတွေရောပြည်ပမှာရှိတဲ့မြန်မာတွေရောဆန္ဒပြခဲ့ကြတော့ကျွန်တော်တွေ့ခဲ့ပြီးသားဖြစ်ပါတယ်ပြန်ကြည့်မယ်ဆိုရင်တော့ဒီဟွန်ဆင်လုပ်ခဲ့တဲ့ကောင်းပိုင် diplomacy ဟာအခုချိန်မှာအထက်ငေါ်တွေရှိနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်အာဆီယံအဖွဲ့ထဲမှာအကြောင်းတွေပေါ်နေတယ်ဆိုတော့ကျွန်တော်တွေ့ရတယ်အခုလုပ်မဲ့အစည်းအဝေးကိုရက်အကန့်အသတ်မရှိရွှေ့ဆိုင်းတယ်ဒါပေမဲ့ဘာလို့ရွှေ့ဆိုင်းလဲဆိုတဲ့ဟာကိုအာဆီယံအဖွဲ့အနေနဲ့ထုတ်ပြန်ခြင်းမရှိဘူးဘာကြောင့်ဒီအစည်းအဝေးကိုရွှေ့ဆိုင်းရလဲဆိုတာကိုဘယ်သူမှမပြောဘဲနဲ့ရင်ကုန်နှုတ်ပိတ်ပြီးနေရဒါပေမဲ့မြန်မာကြောင့်ဖြစ်တယ်ဆိုတော့အားလုံးကသိကြတယ်လို့သုံးသပ်လို့ရပါတယ်ဟွန်ဆင်ရဲ့ခီးစဉ်မှာလည်းအာဆီယံကချမှတ်ထားတဲ့အချက်5ချက်ပေါ့နော်5 point consensus ကိုအကောင့်ထဲပေါ်ဖို့မြန်မာဘက်ကသဘောတူတယ်ဆိုတဲ့ဟာနဲ့ဟွန်ဆင်ပြန်လာခဲ့တယ်ဒါပေမဲ့ဒါနဲ့လုံလောက်ချင်းမရှိဘူးလို့အာဆီယံခေါင်းဆောင်တွေကသတ်မှတ်ပုံရပါတယ်ဘာကြောင့်လဲဆိုတော့မနစ်ကတွေ့ဆုံခဲ့တဲ့ပွဲတွေမှာဆိုရင်လည်းမြန်မာကနေပြီးအာဆီယံရဲ့အချက်5ချက်ကိုသူတို့သဘောတူလိုက်နာပါတယ်ဆိုတဲ့အချက်ကိုပဲပြောခဲ့တာဖြစ်ပါတယ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးမြန်မာအခုချိန်ထိလိုက်နာဖို့အကောင့်ထဲပေါ်ဆောင်ဖို့ကိုပြက်ကွက်နေစေဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်တော့အင်ဒိုနီးရှားကဦးဆောင်ပြီးတော့ဒီစီးဝေးရွှေဆိုင်တဲ့ကိစ္စကိုလုပ်တယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဒီလိုရွှေဆိုင်ကြဘာဖြစ်သွားလဲဆိုတော့ကမ်ဘောဒီးယားနိုင်ငံသားဝန်ကြီးကိုဒီထူးတန်တမန်ဖြစ်တဲ့ခန့်အပ်ရေးကိစ္စကလည်းအခုလာမဲ့အစည်းအဝေးမှာအဓိကတရားဝင်အတိမတ်ပြုမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကိစ္စကလည်းရွှေ့ဆိုင်းသွားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဟွန်ဆန်ရဲ့မြန်မာပြည်ခီးစဉ်နဲ့ပတ်သက်ပြီးတော့စန့်ကျင်ဝေဖန်မှုတွေတော်တော်လေးမြင့်တက်ခဲ့တာတွေ့ရတယ်တစ်ဖက်မှာလည်းဒီခီးစဉ်နဲ့ပတ်သက်ပြီးတော့ထောက်ခံမှုတွေဒီတွန်းအားပေးမှုတွေရှိတယ်ဆိုပြီးတော့တပြိုင်နက်သတင်းတွေထွက်လာတာရှိပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဘယ်သူတွေကထောက်ခံတာလဲဘယ်သူတွေကကန့်ကွက်တာလဲဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးပါအောင်ကွန်တော့ဟွန်ဆန်ခီးစဉ်အပြီးမှာဆိုရင်တရုတ်နိုင်ငံဂျပန်နိုင်ငံအိန္ဒိယပြီးတော့ထိုင်းနိုင်ငံပေါ့နော်ဒီနိုင်ငံတွေကအဓိကထွက်ပြီးတော့ဒီကြိုးဆိုတယ်ဒီဟွန်ဆန်ရဲ့ကမ်ဘောဒီးယားရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ထမ်းဆောင်နေတဲ့အချိန်မှာမြန်မာအရေးအတွက်ကိုဒီနိုင်ငံတွေခုနကျွန်တော်ပြောခဲ့တဲ့၄နိုင်ငံနေပြီးတော့ပါဝင်ပူးပေါင်းဆောင်ရွက်ကူညီမယ်ဆိုတဲ့အတိုင်းကျွန်တော်တို့ထွက်ခဲ့တာပေါ့ဂျပန်နိုင်ငံသားဝန်ကြီးတရုတ်နိုင်ငံဂျာရေးဌာနပြောရေးဆိုခွင့်ရှိသူအိန္ဒိယကအတွင်းဝင်အိန္ဒိယနိုင်ငံကနိုင်ငံသားရေးအတွင်းဝင်ထုံနည်း၎င်းမဲ့ထိုင်းဘက်ကလည်းဒီဟွန်ဆင်ခီးစဉ်ကိုကြိုဆိုတဲ့အတိုင်းတွေထွက်ခဲ့တာပေါ့နော်တစ်ချိန်တည်းမှာပဲဒီခီးစဉ်ပြီးမှာပဲဒီ UN ပေါ့နော်ဒီ UN ပေါ့ကမ္ဘာကုလသမဂ္ဂရဲ့မြန်မာပြည်အရေးနဲ့ပတ်သက်ပြီးတော့အခု special invite ခံထားတဲ့နိုလင်းဟေဇယ်ကလည်းထွက်ပြီးတော့ပူပေါင်းပါဝင်ဆောင်ရွက်မယ်UN အနေနဲ့ဆိုပြီးတော့ပြောပါတယ်ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်ဟွန်ဆင်ခီးစဉ်နဲ့ပတ်သက်ပြီးအောင်မြင်စေခြင်းတဲ့အုပ်စုတွေရှိတယ်လို့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့အောင်မြင်စေခြင်းတဲ့အုပ်စုတွေလည်းရှိတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့မြန်မာနိုင်ငံကစီးရီးယားလိုမျိုးဖြစ်တော့မယ်အဲ့လို pre-back ကိုတွားနေ OTV တွားနေတယ်ဆိုပြီးတော့စိုးရိမ်နေသူတွေရှိတဲ့အခါမှာ
diplomacy နီးရတန်တမန်နီးရအောင်မြင်အောင်လုပ်ရမယ်ဟွန်ဆင်ကိုပဲဟွန်ဆင်ရဲ့ကောင်းမဲ့ diplomacy နဲ့ပဲပထမဆုံးလမ်းဖောက်ကြည့်ရမယ်ပြီးတော့မှတဖြည်းဖြည်းချင်းနဲ့ကိုလိုချင်တဲ့ဟာကိုသူတို့တိမ့်သွင်းရယူမယ်ဆိုတော့အထွေးခေါ်ရှိတဲ့အုပ်စုလည်းရှိတာ哦အဲ့ဒီအုပ်စုတွေကတော့ဒီ diplomacy ရတန်တမန်ရေးရချင်းကပ်တာကိုဆောင်ရွက်တာကိုသဘောကျကြတယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲအဲ့ဒီနိုင်ငံတွေမှာလည်းသူတို့ရဲ့အကျိုးစီးပွားတွေရှိနေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒီကန့်ကွက်တဲ့သူတွေကတော့ရှင်းပါတယ်ဟလာစစ်တပ်ကမြန်မာနိုင်ငံရဲ့ဒီမိုကရေစီနှီးကြကြရွေးကောက်တင်မြှောက်ထားတဲ့ဟလာအရက်သားအစိုးရကိုအတ္တမဖြုတ်ချခဲ့တယ်ဒီဖြုတ်ချခဲ့တာနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာဟလာဒီလူထုဆန္ဒပြပွဲတွေကိုငြင်းငြင်းစွာဆန္ဒပြပွဲတွေကိုအကြမ်းဖက်နှိမ်နင်းနေအခုဆိုလို့ရှိရင်ဘယ်လောက်ထိအခြေအနေဆိုးလာတယ်လဲဆိုရင်အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုပါစစ်ကောင်စီကလက်ရဲဇက်ရဲနဲ့ဟလာဒီတရားဝင်လူတက်ခွင့်လိုင်စင်ရနေတယ်လို့မျိုးကိုယ်နိုင်ငံထဲမှာတပ်ဖြတ်နေတာရှိတယ်ဒါကြောင့်မြန်မာပြည်သူတွေကဒီဟွန်ဆန်ရဲ့ခီးစဉ်ဟာဒီစစ်ကောင်စီကိုအတိမတ်ပြုတ်လိုက်တယ်လို့ဖြစ်မှာစိုးရိမ်တဲ့အတွက်ကြောင့်ကန့်ကွက်နေကြတာဖြစ်ပါတယ်ဒီနိုင်ငံတကာကလည်းဒီပေါ်မှာပဲတီးပြီးတော့စဉ်းစားဆုံးဖြတ်ပြီးတော့ဒီကန့်ကွက်ရက်တီကြတာဖြစ်ပါတယ်ဆိုတော့ဒီဟာပေါ်မှာတစ်ဖက်ကထောက်ခံနေတယ်ဆိုတော့အုပ်စုတွေကပေါ့သူတို့ကဘယ်သူတွေလဲနောက်ပြီးတော့သူတို့ကဘာကြောင့်ထောက်ခံတာလဲပေါ့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ပေါ့နော်ကျွန်တော်နံပါတ်1ကျွန်တော်တို့ဒီတရုတ်အကြောင်းပြောအောင်တရုတ်ကိုမပြောခင်မှာကမ္ဘောဒီးယားတရုတ်ရဲ့ဩဇာခံဖြစ်တယ်ဒီခရီးစဉ်ကတရုတ်ဘက်ကနေပြီးတော့မိစိမ့်မပြပဲနဲ့ဟွန်ဆန်တွားရဲမှာမဟုတ်ဘူးဆိုသုံးသပ်မှုတွေရှိပါတယ်ဒါလုံးဝမှန်နိုင်ပါတယ်ဒါကြောင့်လည်းဒီဟွန်ဆန်ရဲ့ခရီးစဉ်ပေါ်မှာသတိထားပြီးတော့အကြီးကျယ်စောင့်ကြည့်ကြတော့ကျွန်တော်တွေ့ရမှာဖြစ်တယ်တရုတ်ကဘာလဲလို့ကြည့်မယ်ဆိုရင်တော့တရုတ်ကြောင့်မြန်မာပြည်သူပြည်သားမြန်မာနိုင်ငံသူတွေအများစုကတည်ပြီးသားဖြစ်တယ်တရုတ်ရဲ့အကျိုးစီးပွားတရုတ်ကသူ့အနေနဲ့မြန်မာနိုင်ငံမှာမြုပ်နှံရင်းနှီးမြုပ်နှံမှုရှိခဲ့တာတွေရှိထားတာတွေပြီးတော့ BRI လို့ခေါ်တဲ့ project တွေတည်ဆောက်ရေးလုပ်ငန်းတွေတရုတ်အနေနဲ့ဒီနှစ်ထဲမှာပြန်ပြီးတော့စဖို့မျှော်လင့်ထားတာတွေရှိတယ်ဆိုတော့အဲ့ဒါတွေကိုကြည့်မယ်ဆိုရင်ဒီဟွန်ဆန်ရဲ့ခရီးစဉ်ပြီးချင်းမှာပဲတရုတ်နိုင်ငံတိုင်းဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဒီအာဆီယံထူးတန်တမန်အနေနဲ့သူ့တာဝန်နဲ့သူထမ်းဆောင်နိုင်မှုအခြေအနေတွေဖန်တီးပေးဖို့နဲ့မြန်မာနိုင်ငံရဲ့လမ်းပြမြေပုံ၅ချက်နဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုထိထိရောက်ချိန်ညှိပူးပေါင်းလှုပ်ဆောင်ဖို့မြန်မာအနေနဲ့အသင့်ရှိမှုကိုတရုတ်ကအသိမှတ်ပြုပါတယ်ဆိုတာကိုပြောသွားတာတွေ့ရတယ်။တဘောကတော့ဟွန်ဆန်ခီးစဉ်နဲ့မြန်မာရဲ့ roadmap ၅ချက်ကိုတရုတ်ဘက်ကအသိမှတ်ပြုတယ်ဆိုတော့ပြောတာပေါ့လေနော်။ဆိုတော့အဲ့ရနဲ့အတူဂျပန်နိုင်ငံသားဝန်ကြီးကလည်းထုတ်ဖော်ပြီးတော့ဒီဟွန်ဆန်ခီးစဉ်ကိုထောက်ခံကြောင်းပြောတယ်ဂျပန်ဆိုတော့ကျွန်တော်ဘာကိုကြည့်မယ်ဆိုရင်လည်းဘာလဲလို့ကြည့်မယ်ဂျပန်ကလည်းမြန်မာနိုင်ငံမှာယင်းနှိမ့်မြုပ်နှံမှုအတော်လောက်ထားတာတွေ့ရတယ်ဒီအာဏာသိမ်းပြီးနောက်ပိုင်းမှာဂျပန်နိုင်ငံယင်းနှိမ့်မြုပ်နှံမှုတွေကအခုဒီ3-5 လတည်းမှာအကုန်လုံးလည်းပြန်ပြီးလက်ပတ်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်နောက်တစ်ခုကဂျပန်မှာရှိတဲ့အခုဆာဆာကာဝါလို့ကျွန်တော်သိထားတဲ့အထူးတန်တမန်ဟာဆိုရင်လည်းစစ်တပ်နဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အထူးယင်းနှိမ့်ကျွမ်းဝင်တာကိုကျွန်တော်တွေ့ရတယ်အဲ့ဒါတွေကိုကြည့်မယ်ဆိုရင်လည်းသူတို့ရဲ့အကျိုးစီးပွားကဘလောက်ကြီးတယ်ကျွန်တော်တွေ့ရမှာဖြစ်ပါတယ်။နောက်တစ်နိုင်ငံကတော့မြန်မာနိုင်ငံအိန္ဒိယနိုင်ငံဖြစ်တယ်အိန္ဒိယနိုင်ငံဖြစ်တယ်။အိန္ဒိယကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကြည့်ရမှာတော့အိန္ဒိယမြန်မာနိုင်ငံနဲ့ပတ်သက်ပြီးသူမှတကယ်အရင်းနှီးမြှုပ်နှံမှုအကြီးအကျယ်မရှိတော့လည်းပဲသူမှမြန်မာပြည်နဲ့ပတ်သက်ရင်လုံခြုံရေးရစိုးရိမ်မှုတွေသူမှရှိတယ်။ဘာလို့ပြောချင်လဲဆိုတော့အရှေ့မြောက်ဒေသမှာရှိတဲ့တပုံတွေလက်နက်ကိုင်တပုံတွေအိန္ဒိယအစိုးရကိုတော်လန်ပုံကန်နေတဲ့တပုံတွေအများစုကမြန်မာနယ်ထဲမှာအဲ့အချက်ကအဓိကအိန္ဒိယရဲ့အဓိကအချက်ပေါ့လေနောက်ပြီးတော့တရုတ်ရဲ့ဩဇာအာဏာမြန်မာမှာပို့ပြီးတော့ကြီးလာတာကိုလည်းအိန္ဒိယအနေနဲ့စိုးရိမ်မှုရှိတယ်ဒါတွေကြောင့်ပဲမြန်မာနိုင်ငံပြန်ပြီးတည်ငြိမ်မှုကိုလိုအပ်တယ်အဲ့လိုတည်ငြိမ်မှုကိုလုပ်နိုင်မှုကစစ်တပ်ပဲဖြစ်တယ်စစ်ကောင်စီပဲဖြစ်တယ်ဆိုတဲ့အတွေးခေါ်ကလည်းအိန္ဒိယမှာလည်းရှိတယ်လို့ကျွန်တော်သုံးသပ်လို့ရတယ်ထိုင်းနိုင်ငံကြတော့ဘယ်လိုပြောလို့ရမလဲထိုင်းနိုင်ငံဆိုရင်လည်းမြန်မာနိုင်ငံနဲ့ကီလိုမီတာပေါင်း2000ကျော်နယ်စပ်ချင်းဆက်ဆက်မှုရှိတယ်ဆိုတော့မြန်မာနိုင်ငံမှာအခုဖြစ်နေတဲ့မတည်မငြိမ်ဖြစ်မှုတွေပြိပက္ခတွေကိုထိုင်းနိုင်ငံကအလုံးကိုစိုးရိမ်တဲ့ကြီးနဲ့စောင့်ကြည့်နေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ထိုင်းနိုင်ငံထဲမှာပဲဒီရွှေပြောင်းလုပ်သားပေါင်းတန်းနဲ့ချီပြီးရှိသလိုဒီအာဏာသိမ်းပြီးနောက်ပိုင်းမှာထွက်လာတဲ့ခိုလုံလာတဲ့သူတွေလည်းထောင်နဲ့တောင်းနဲ့ချီပြီးတော့ထိုင်းမြန်မာနယ်စပ်မှာရှိနေတာကိုတွေ့ရတယ်။ဆိုတော့ဒီအခြေအနေကိုကြည့်မယ်ဆိုရင်ထိုင်းကလည်းဒီတည်ငြိမ်ရေးကိုသူကကြိုက်တယ်။တစ်ချိန်ထဲမှာပဲသူကလည်းထိုင်းမှာလောလောဆယ်အာဏာယူထားတဲ့သူတွေကလည်းမြန်မာစစ်ကောင်စီနဲ့နှီးစပ်တဲ့သူတွေဖြစ်နေတာကိုကျွန်တော်တွေ့ရတယ်။ဆိုရင်သူ့ရဲ့အကျိုးစီးပွားလည်းမြန်မာနဲ့ပတ်သက်လာရင်သူ့မှာလည်းစီးပွားရေးအပြင်တခြားအကျိုးစီးပွားနိုင်ငံရေးတည်ငြိမ်မှုကိစ္စတွေမှာသူ့မှာအကျိုးစီးပွားအများကြီးရှိတာတွေ့ရတယ်။ဒါကြောင့်ဒီနိုင်ငံတွေကထွက်ပြီးတော့ဟလာ
ဒီဟွန်ဆင်ခီးစဉ်ကိုကြိုးစိုးထောက်ခံတာကိုတွေ့ရတာပေါ့သူတို့တွေကတော့ခုနကျွန်တော်ပြောခဲ့သလိုပဲဟွန်ဆင်ခီးစဉ်ကိုအောင်မြင်စေခြင်းတဲ့သူတွေပေါ့လေခုနပထမတစ်ခါပြောခဲ့တဲ့စင်ကာပူတို့အင်ဒိုနီးရှားတို့မလေးရှားတို့နဲ့ဆိုရင်သူတို့ရဲ့မြန်မာပြည်ပေါ်ထားတဲ့ approach ပေါ့ချင်းကပ်ပုံကမတူဘူးဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့နောက်ပိုင်းမှာကျွန်တော်တို့တစ်ခါတော့တွက်ထားသလိုပါပဲ UN ကထွက်ပြီးတော့ဒီ ဟွန်ဆင်ခီးစဉ်ကိုကြိုးဆိုရဲဆိုရင်လေဒီ script ပေါ့ဒီဇာညွန်းကိုရေးထားတာကကျွန်တော်တို့အတိုင်းသားမြင်ရတယ်ဒီဇာညွန်းကိုလည်းမြန်မာပြည်သူပြည်သားတွေကနည်းနည်းလက်နဲ့ထင်တယ်ဘာကြောင့်လဲဆိုတော့ဒီလိုဇာညွန်းတွေဇက်သွားတွေကိုလွန်ခဲ့တဲ့နှစ်ပေါင်း20 30မှာလဲကျွန်တော်တို့မြန်မာပြည်သူပြည်သားတွေကတွေ့ခဲ့ပြီးသားဖြစ်လို့ပဲလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါအဓိကတော့ဟလာဒီထောက်ခံတဲ့နိုင်ငံတွေကလည်းဒီသူတို့ရဲ့အကျိုးစီးပွားဘိုင်းနာမှုပုံမှာအခြေခံပြီးတော့မှမြန်မာကိုပြန်ပြီးတော့ဒီအထူးသဖြင့်တော့စစ်တပ်ကိုပေါ့လေအာဏာသိမ်းစစ်တပ်ကိုထောက်ခံတဲ့ပုံစံမျိုးရှိသွားကြတာကိုတွေ့ရတာပေါ့လေနော်ဆိုတော့ဝန်ကြီးချုပ်ဟွန်ဆန်ရဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့အမျိုးမျိုးသုံးသပ်နေကြတာရှိတယ်ပေါ့လေအဲ့ဒီထဲမှာမှဟလာဒီသုံးသပ်ချက်တချို့ဟာဟလာဒီခီးစဉ်ဟာမြန်မာစစ်ကောင်စီအတွက်နိုင်ငံရေးအကျိုးမြတ်ရတယ်လို့သုံးသပ်မှုတွေရှိတယ်လို့တစ်ဖက်မှာလည်းဟလာဒီခီးစဉ်နောက်ပိုင်းမှာဖြစ်ပေါ်လာတဲ့အာဆီယံအတွင်းကအကွဲကြောင်ကြရက်တွေကြောင့်လာဒီစစ်ကောင်စီရဲ့ရုပ်ဆိုးအကြီးတန်းမှုကပိုပြီးကြီးမားလာလိမ့်မယ်ဆိုပြီးတော့သုံးသပ်ချက်တွေလည်းရှိတယ်။ဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ပေးပါအောင်ကွန်ဆို။စစ်ကောင်စီကိုအာဆီယံအနေနဲ့ legitimacy လို့ခေါ်တဲ့ဒီတရားဝင်မှုမပေးဖို့ကိစ္စပဲလို့ကျွန်တော်ထင်တယ်အဓိကကတော့ဒါကိုအားလုံးကစိုးရိမ်နေကြတယ်မြန်မာပြည်မှာအခုဒီနေ့ဖြစ်နေတဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေအဆက်လက်ဖမ်းဆီးတပ်ဖြတ်တာတွေနောက်ပြီးတော့လက်နက်ကန် PDF အဖွဲ့တွေနဲ့ဒီစစ်ကောင်စီတပ်တွေကြားမှာဖြစ်နေတဲ့တိုက်ပွဲတွေဒါတွေကိုကြည့်မယ်ဆိုမြန်မာပြည်ရဲ့ကြီးနဲ့ဆုံးရင်စရာအလုံးဆုံးရင်စရာကောင်းတဲ့အနေအထားတစ်ခုသွားနေပြီဆိုတာအမှန်ပဲဖြစ်ပါတယ်ဆိုတော့ဒီနေရာမှာဒီလိုဖြစ်နေတဲ့အခြေအနေကိုရပ်တန့်ရမယ်ဒီနေရာဝင်ပြီးတော့ညှိနှိုင်းပေးရမယ်ဆိုတော့သူတွေရှိနေတာအမှန်ပဲဖြစ်တယ်ဒါပေမဲ့အဲ့သူကဟွန်ဆင်တော့မဟုတ်ဘူးဆိုတဲ့အမြင်ကဒီအာဆီယံထဲမှာရောမြန်မာထဲမှာရောရှိနေတာဖြစ်တယ်ဆိုတော့ဟွန်ဆင်မဟုတ်ရင် UN လားတရုတ်လားဂျပန်လားဆဆကာဝါလားဘယ်သူကဝင်ပြီးတော့ဒီကိစ္စကိုတကယ်ကိုမိမိရဲ့ကိုကြိုးစည်းရမှာပါပဲနဲ့ဝင်ပြီးတော့ညှိနှိုင်းပေးမှာလဲဆိုတဲ့ကိစ္စပါပဲဆိုတော့အဲ့ကိစ္စတွေမှာအခုဟွန်ဆင်လောက်ခဲ့တဲ့ဟွန်ဆင်ရဲ့ဒီကောင်းပိုင် diplomacy ခီးစဉ်မှာတော့ကျွန်တော်မြင်တာတော့စစ်ကောင်စီရဲ့ယုံကြည်မှုကိုရအောင်တိဆောက်ဖို့ဆိုတဲ့ဟလာသူ့မှာအဲ့လိုမျိုးသူ့မှာ viewer ရှိနေမှာနီး viewer တစ်ခုရှိနိုင်မယ်ဒါပေမဲ့ကျွန်တော်တို့ကမြင်အဲ့နှစ်ရက်ခီးစဉ်မှာကြီးခဲ့တာတစ်ခုလုံးဒီဟွန်ဆင်ကမြန်မာပြည်မှာရှိတဲ့လက်ရှိပြဿနာတွေကိုတကယ်ကို substantive ဖြစ်တဲ့ပြဿနာတွေကိုတကယ်ပဲဆွေးနွေးနိုင်ခဲ့သလားဘယ်လိုကိစ္စတွေကို discuss လုပ်နိုင်ခဲ့လဲဆိုတဲ့ကိစ္စတွေမှာကျွန်တော်တင်တယ်အတော်ကိုတိမ်အောင်ကျွန်တော်တို့တွေ့ရတယ်ဒါတွေကလည်းသူ့ကိုစောင့်ကြည့်တဲ့အာဆီယံအဖွဲ့ဝင်တွေရောဒီသူ့ဘုံမှာတန်တရားရှိတဲ့သူတွေရောမြန်မာပြည်တွင်းကသူတွေရောအတိုက်ခံတွေအတွက်ကိုဒါမေးခွန်းထုတ်စရာတွေအများကြီးရှိခဲ့တာဖြစ်ပါတယ်ဒါကြောင့်လဲကျွန်တော်ထင်တယ်ဒီခေါင်းပိုင် diplomacy ရဲ့ပထမဆုံးချိန်ကြာဆုံးခန်းအောင်ကျွန်တော်တို့စတွေ့ရတာပေါ့လေနော်အခုပြန်လာပြီးတော့ဒီသူတို့စီစဉ်ထားတဲ့ပထမဆုံးကမ္ဘောဒီးယားလက်ခံပြီးကျင်းပမယ်အစည်းအဝေးရာချိန်ကန့်တဲ့မရှိရွှေဆိုင်တောင်ကိုကြည့်လိုက်မယ်ဆိုရင်တော့မြန်မာပြည်မှာဖြစ်နေတဲ့အနေအထားတွေအခြေအနေတွေကိုအာဆီယံထဲမှာတော့မှလက်ခံနိုင်တဲ့အနေအထားမရှိဘူးဆိုတော့ပြနေတာပဲလို့ကျွန်တော်တို့ထင်ပါတယ်ဝန်ကြီးချုပ်ဟွန်ဆန်ကတော့စိတ်ဆက်စီယုံညှိနှိုင်းရေးဆိုတဲ့ပုံစံမျိုးနဲ့လမ်းထွင်ပြီးတော့မြန်မာအရေးကိုကင်တွယ်မဲ့ဆိုတဲ့သဘောမျိုးနဲ့လုပ်နေတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီသူ့ရဲ့ဒီကြံစီတွေကိုဟလာအာဆီယံမန်ဘာတွေအတွင်းနဲ့ကလိုက်နာပြီးတော့လိုက်ပါသွားမယ်ဆိုလို့ရှိရင်ဘယ်လောက်ထိဖြစ်သွားနိုင်လဲဘာတွေဖြစ်နိုင်လဲပေါ့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကွာကျွန်တော်တော့မထင်ဘူးကျွန်တော်ဟွန်ဆန်ကအာဆီယံထဲမှာတကယ် heavy weight ထဲမှာလည်းမပါပါဘူးဆိုတော့ဒီအာဆီယံထဲမှာတကယ်အာဆီယံရဲ့အကိုကြီးဖြစ်တဲ့အင်ဒိုနီးရှားရဲ့အရေးအာဝါဒကလည်းအရေးကြီးတယ်လို့ကျွန်တော်ထင်တယ်ဒါကြောင့်လဲဟွန်ဆန်ခီးစဉ်မတိုင်ခင်မှာအင်ဒိုနီးရှားသမ္မတဂျိုကိုဝီနဲ့တလေးညောင်ဆက်သွယ်ပြီးစကားပြောပြီးတော့သမ္မတဂျိုကိုဝီကိုယ်တိုင်ကဘာပြောခဲ့တယ်လဲဆိုရင်ဒီအချက်၅ချက်ပါတဲ့လမ်းပြမြေပုံကိုအကောင့်ထဲမဖော်နိုင်ခဲ့ဘူးဆိုရင်အာဆီယံအစည်းအဝေးတွေအတွင်းမှာမြန်မာနိုင်ငံကိုနိုင်ငံရေးရမသက်ဆိုင်တဲ့သူ non political person လို့ပြောတာပေါ့နော်ကိုစားပြုတဲ့တယ်ဆိုတာမျိုးပြောခဲ့တယ်ဆိုတော့မနစ်ကလိုပဲဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုအာဆီယံကနေပြီးတော့အားလုံးဆုံးဖြတ်ပြီးတော့မဖိတ်ဖို့သူတို့ဆုံးဖြတ်ခဲ့တယ်လို့မျိုးပေါ့လေဒီနှစ်မှာဆိုရင်လည်းကျွန်တော်တင်ဟွန်ဆန်ကရှေ့ကိုထွက်ပြီးတော့သူကရှေ့ကိုကြိုထွက်ပြီးရှေ့တလန်းကြိုထွက်ပြီးလုပ်လို့ရမယ်လို့ကျွန်တော်တို့မထင်ဘူး။ဘာကြောင့်လဲဆိုတော့အာဆီယံတကယ်ကြတော့အာဆီယံအဖွဲ့ကြီးဒီသူ့ရဲ့ consensus နဲ့တော့ရတာဖြစ်တဲ့အတွက်ကြောင့်အာဆီယံလှုပ်ချင်တဲ့ဟာတွေအားလုံးတိုင်ပင်ဆွေးနွေးပြီးမှ collective decision လို့ခေါ်တယ်အားလုံးဆုံးဖြတ်ပြီးမှရ
ကြားရောက်ရတာဖြစ်ပါတယ်ဒါကြောင့်ဟွန်ဆင်တယောက်တည်းနဲ့ဆုံးဖြတ်ပြီးလုပ်လို့ရသွားမယ်လို့မထင်ဘူးဒါပေမဲ့ဟွန်ဆင်ကိုအသုံးချဖို့ကြိုးစားတာစစ်ကောင်စီပဲဖြစ်တယ်အဲ့ဒါကိုကျွန်တော်သဘောပေါက်မှာဖြစ်တယ်ဟွန်ဆင်ကိုနေပြီးတော့ခေါ်ပြီးအရင်လောက်ခဲ့တဲ့အချိုးအတိုင်းပဲလက်ပေးလက်ယူလုပ်လို့ရမယ်နိုင်ငံရဲ့လက်ပေးလက်ယူလုပ်လို့ရမယ်ဆိုပြီးတော့အတွေ့တိမ်တိမ်နဲ့တွက်ခဲ့တာကတော့စစ်ကောင်စီပဲလို့ကျွန်တော်တော့ထင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က